လေးကအများကြီးပဲတင်ပြီးရဲ့အဲ့ဒီကတမိသဘောကျဆုံးတစ်ခုကတော့လူတယောက်ရဲ့မျက်လုံးကိုပေါ့နော်ကြည့်ရင်သူ့စီကကောင်းတဲ့ support negative effect လည်းရနိုင်တယ် positive effect လည်းရနိုင်တယ် negative effect ရရင်ကိုယ့်ဘဝဒီမျက်လုံးရဲ့ဒီအလဲကောင်ကိုကြည့်ပါ့ကြည့်ရင်ကိုပြောချင်တဲ့ direction ကိုတက်တက်မဲ့မဲ့ရောက်နိုင်တယ်သူ့စီကဘယ် effect မှကိုယ့်စီမလာဘူးတဲ့အဲ့ဒါလေးကောင်းကောင်းသင်ပေးလိုက်ပါရဲ့ရှင်အဲ့တစ်ခုကတော့သဘောလုံးမှတ်သားသွားမှာပါပြောပါရဲ့ရှင်ဒီလောက်ဝါသနာတို့ညီကောင်မောင်မရဲ့တူတူရုပ်ရှင်မင်းသားမင်းသမီးကြီးရေလေးစားအားကြရဲ့ဒရိုက်တာရင်းနဲ့ဆုံးခွင့်ရရပေါ့နော်အခွင့်အရေးကောင်းတည့်ရလို့ယူဆမိပါရဲ့ရှင်ခက်ခဲရှိရောညီမဒုတိယအဆင့်ပြိုင်ပြီးတော့ခါကြတော့မန်းလေးကိုပြန်ချတော့ပြန်ချတော့လင်းရေပေါ်မှာပဲရှိသေးရပေါ့နော်လင်းလေစိတ်မှာပေါ့ဖုံးဆက်လာညီမလေးပါတယ်ဆိုတော့ပျော့သွားတာပေါ့အကျော်တော့ခါကျမမေတို့အဲ့လိုမန်းလေးရောက်အောင်ချိန်မဲ့နောက်တဲ့ return ticket ညနေတက်ကဲမှာပြီးတော့တရက်ထဲနဲ့မန်းလေးလည်းရန်ကုန်သွားပြန်လုံးလိုက်ရတော့မတ်တရားလေးပေါ့ရှင်ဟုတ်သမီးကဦးလေးကတော့ character ကြီးအများကြီးရှိရပေါ့နော်ဒီတယောက်ဒီရုပ်ရှင်မင်းသမီးဆိုတာသူ character ရောင်စုံရှိရအောင်နေနဲ့ခွဲလို့ရရယ် character ပေါင်း character ရှိရအနောက် character ရှိရ character ရဲ့အများကြီးရဲ့မှမှာပေါ့နော်သမီးလည်းသမီးလေးလာထားတဲ့လောက်မှတ်တဲ့လောက်လေးဦးလေးတင်ပြရာလေးရောစကားကြည့်မူရာလေးရောကြာရဆက်ရုပ်ကိုတရုတ်ဆောင်ဖို့ရာအစီအစဉ်ရှိပါတယ်ရှင်ညီမငငယ်ကရုပ်ရှင်ကြည့်ရယ်ယုံကြည်ကားရယ်ဆိုကြိုက်တယ်ပေါ့နော်ပြီးတော့ adventure ကြီးလည်းကြိုက်တယ်နိုင်ငံခြားကားကြီးလည်းကြည့်ရယ်ကိုရီးယားကြီးလည်းကြည့်ရယ်ကလာကားလည်းကြည့်ရယ်စကားအုံကြည့်ရယ် TV ကြည့်ရဝါသနာပါမိသားစု family time ကလည်း TV ကြည့်ရင်းနဲ့ကုံဆုံးတာများတော့ခါကျတော့ညီမတို့ပြောရှင်ဆုံးချိန်ရယ်ရုပ်ရှင်ကြည့်ရယ်ချိန်မဲအဲ့ဆိုရုပ်ရှင်ကြည့်ရယ်ဒါပေမဲ့ညီမစားလဲလုတ်တယ်စားလုတ်တယ်စားလုတ်တယ်ဆိုတော့ online ကနေအခုဆိုတန်းချိန်ညီမပြက်ရယ်ပြက်လိုက်တဲ့အတွက်ကြောင့်မလို့တင်သွားတဲ့ဆိုင်ကိုတကယ်ချင်းတွေကပြန် sharing လုပ်ပေးရယ်အားလေးကြည့်ရယ်ကြည့်သွားရင်ဆိုစားလုတ်ကပြင်းလာရင်ရုပ်ရှင်ကြည့်ရယ်ဒါရလို့လေးပြောကြည့်ရပေါ့နော်စာဖက်ရလဲဝါသနာပါတော့ဝတ္ထုလေးလည်းဖက်ဖြစ်တယ်ဟုတ်ဝတ္ထုထက်ညီမကအထုပ်ပတိကြောင်းနေပိုဖက်ပိုဖက်ဖြစ်တာပေါ့နော်အစတည်းမှာတိုးလိုက်တာပေါ့နော်အော်ဒီလူရှိရငါတို့နိုင်ငံကြီးငါတို့နိုင်ငံကြီးတိုးတက်တော့မှာပဲပေါ့ဒီမြန်မာနိုင်ငံရုပ်ရှင်တိုင်ဝမ်ရဆိုလဲဒါနောက်ခေတ်တည်းယနေ့လူရယ်နောက်ငယ်လူကြီးပေါ့နော်ယနေ့အခုမြင်နေရငငယ်ရွယ်ရွယ်လေးရွှေချိုမောင်မယ်လေးကြီးမြင်ရတော့ခါကျဘာပဲပြောညီမအသက်27ဆို16 18လေးရာဆောက်ခါကျနေတဲ့အသက်ကြီးရဲ့ဘိုင်းမပါသွားလေးဆိုဟောတော်လိုက်ကြတာပေါ့နော်သူတို့လေးရာနေတဆင်ဒါရုပ်ရှင်မင်းသားမင်းသမီးဖြစ်ကြပဲမြမရုပ်ရှင်လောကတဖန်ပြန်ဆက်သစ်လာတော့မယ်လို့ခံမမိပါရဲ့ရှင်အောက်ကနေပြီးတခန်းနဲ့အားပေးနေတာတယုတ်တယုတ်ဆောင်ချက်တွေလုံးဝပြင်းပင်းကောင်းမှုပါရဲ့ဟုတ်လက်ခုပ်တန်တွေကြဲင်းနဲ့တခုပြီးတခုတည်နေတာပေါ့နော်ကာဒီကိုဝမျိုးမျိုးသားသူတို့တယုတ်ဆောင်နေတယ်မှာတော်ကြရဲ့ရှင်တည်ကြလားဆိုမတည်ဘူးထင်ပါရဲ့ဟုတ်ညီမဖောင်လဲကွာကိုတင်တယ်ကွာကိုပြန်တော့ခါကျတော့ဒါကံကောင်းမှုလဲပါရယ်ပေါ့နော်ညီမစူးစမ်းအားထုတ်မှုမမေ့ရပန်ပိုးမှုဦးလေးရဲ့ character တင်ပြမှုနဲ့ပဲရောက်လာရလို့ထင်ပါရဲ့ရှင်ဟုတ်ဦးလေးကအများကြီးပဲတင်ပြီးရဲ့အဲ့ဒီကတမိသဘောကျဆုံးတစ်ခုကတော့လူတယောက်ရဲ့မျက်လုံးကိုပေါ့နော်ကြည့်ရင်သူ့စီကကောင်းတဲ့ support negative effect လည်းရနိုင်တယ် positive effect လည်းရနိုင်တယ် negative effect ရရင်ကိုယ့်ဘဝဒီမျက်လုံးရဲ့ဒီအလဲကောင်ကိုကြည့်ပါရဲ့ကြည့်ရင်ကိုပြောချင်တဲ့direction ကိုတက်တက်မဲ့မဲ့ရောက်နိုင်တယ်သူစီကဘယ် effort မှကိုစီမလာဘူးတဲ့အဲ့ဒါလေးကောင်းကောင်းသိပေးလိုက်ပါရဲ့ရှင်အဲ့တခုကတော့သဘောလုံးမှတ်သားသွားမှာပါအဲ့မြန်သွားရေဆိုတမီးအစီပြေလာပေါ့တမီးကိုယုံပြီးသားလုံးနိုင်တယ်ဆိုတော့ဦးလေးကတမီးကိုစိတ်ခွန်အားပေးရပေါ့နော်ဟုတ်ဦးလေးဇက်ကားဆိုတမီးကဦးလေးခစ်တုံးကမငွေးမဲ့ဦးလေးရဲ့နမွားအမွားကားရောအမုံမတီကားရောတော့ဆုံးကြည့်ဘူးอ่ะဗောနော်ကလေးတေးဥဆောင်မှုရကောင်းပါရဲ့ရှင်တမီးဆိုအကုန်တင်ယူရဟဲ့ဗောနော်ဒီအနုပညာနယ်ပယ်ကတခါမှမရောက်ဘူးတော့ခါကျခုမှအော်တေးဥဆောင်ဆိုအော်တော်တော်ခက်ခဲပါလားဗောတော့ဟုတ်တော်တော်လေးယူလေးလာစရာတင်ယူစရာအများကြီးပဲဟုတ်တကြော့နှစ်ကြော့တေးဥတီရဲ့အဝင်းဦးနဲ့ဒေါ်ချုံပြုံးရဲ့ character လေးကိုလေ့ကျင့်ထားပါရဲ့တင်းတင်းရဲ့ character လေးဗောနော်ဟုတ်ဟာမောဟုတ်တယ်ဟုတ်တယ်ဟုတ်တယ်ဟုတ်ကဲ့ဟုတ်တယ်အဆိုးရောတရုတ်ဆောင်တာရောလုံးဝပြောစရာမရှိအောင်တော်တဲ့ဟုတ်ကဲ့အလီချိုပြောအပြုံးလေးသူညူတူတူလောက်တဲ့ item လေးညီမအစရုပ်ရှင်နဲ့တိတ်နေနဲ့ရုပ်ရှင်ကြည့်ရပြိသက်တူကနေမေတ္တမီတူလောက်ဖို့ကြတော့တော်တော်ခက်ခဲအဲ့ကြောင့်မှအော်ဒီဟာလေးသူတို့တရုတ်ဆောင်သွားကြည့်လို့ကောင်းလိုက်တာဆိုရင်ဆင်ရနေအော်ငါလည်းအဲ့လိုတရုတ်ဆောင်အောင်မယ်ဆိုတော့တော်တော်လေးလာတင်ယူရတယ်ဒီတစ်ဖြတ်သေးကိုလေတော်တော်လေးချစ်တင်ယူရတယ်ရှင်ဟုတ်အကောင်ဆုံးပြင်ဆင်ထားပါတယ်ဘာကြီးပြင်ဆင်ခဲ့ရလဲဆိုတော့တမီးကကာရဝါသနာပါတယ်ဆိုတာဝါသနာပါပဲမဲ့တရုတ်ဆောင်ပိုင်းကအစိမ့်တက်တက်ဖြစ်နေတဲ့အတွက်ကြောင့်မလို့ရုပ်ရှင်မင်းသမီးအနေနဲ့လောက်ဖို့အတွက်ဇက်ကအဲ့ကြိုက်တဲ့ဇက်ကတကားကို10က15ကမကဘူးကြည်ရဲ့ကြည်ပြီးတော့အဲ့တိုင်ရလော့တီကိုစာရွက်ထဲမှာချရဲ့ချရဲ့ပြီးတော့ပြောကြည်ရဲ့အော်မမေးဒီနေ့ဥဝင်းဥနေရလေးတရုတ်ဆောင်ပေးအောင်တော်ချုံပြုံးတင်းတင်းနေရလေးလောက်ကြည့်ချင်တယ်ပြီးတော့ဘလုံးနဲ့ရောဒီတိုင်းပဲပွဲကြည့်ပြိသက်နေနဲ့ကြည့်ပေးဘာလို့သေးလဲဆိုပြီးတော့အကုန်လိုက်ပြီးတော့အိမ်သားကြီးလည်းရီရပါတယ်ဟုတ်ရိုက်တာကြီးဟုတ်တယ်
ဟုတ်ချိန်နာတော့မရှိပါဘူးတမိခံယူထားတော့အလုံးကလူသားရဲ့ကြီးပါပဲဗောနော်အဲဆိုတော့တိုင်းကိုကိုယုံကြည်မှုရှိရှိနဲ့ပဲဖြတ်တန်းတော့ပါသူတို့လည်းငယ်ရားကြီးလာဆိုတော့စာနာပေးကြမှာထင်ပါတယ်သူ့အနေပဲနဲ့သူခက်ခဲကြရကြီးပါပဲရှင်တမိတို့လိုချင်တဲ့ပန်းတိုင်းရောက်ဖို့ရအတွက်အားလုံးကချွေးသွေးညက်ရီအချိန်နေလုံးလာဝရိယအကုန်လုံးစိုက်ထုတ်အောင်မှာလိုချင်တဲ့ပန်းတိုင်းတစ်ခုရောက်မှာပါစာဆိုလည်းအဲ့လိုပဲအဓိကစိတ်ပေါ့ခံယူချက်စိတ်တမိလည်းဒီနေ့လာခဲ့ရငါရွှေချိုဖျက်ရမယ်ဆိုရယ်စိတ်နဲ့လာခဲ့ရဖြစ်တဲ့အတွက်ကြောင့်မလို့အဲ့စိတ်ရင်းခံတဲ့ရိုးသားရယ်စူးစားရယ်ဆိုရင်အောင်မြင်ပါပါဟုတ်ဘယ်နယ်ပယ်မှာမဆိုပေါ့နော်အလင်းသိရင်တော့ကောက်ကြတော့ပေါ့နော်အကောက်ဝါသနာပါဆိုတော့ပြီးခဲ့တဲ့တစ်ခေါက်တုန်းကလည်းပကံခေတ်ကြပြလို့အကောက်အကသွားရယ်ပေါ့နော်အခုကတော့ရန်နာပုံရင်းနဲ့အခုခေတ်ပေါ်တစ်ချင်းလေးနဲ့ပြင်ဆင်ထားပါတယ်ဟုတ်အကဖေဖေနဲ့မေမေနဲ့ရောအဲ့လိုပေါ့တီလုံးတန်ကြရင်ကရယ်မျိုးရယ်ခစ်ပေါ်ဒီကေပေါ်နေနေဒန်ရိုးရိုးဒန်ဆာနေနေမြမရိုးရအကနေနေတီလုံးတန်ကြရင်ကကျင်တာပေါ့နော်ဟုတ်ကဲ့အဲဝေးရပါပီဇာလို့ပြောရမလားမသိဘူးဟုတ်လေးနှစ်သမီးကစင်မော်တက်ကလာမြမပရိသတ်တယောက်နေနဲ့လွယ်ရင်ဆိုရင်ကနေပဲမှာကလာတဲ့သူတယောက်ဆိုလွလွကူကကွက်တယ်ဆိုရင်အော်အဲ့လောက်ပဲပေါ့နော်အငါတလဲကြရလဲသူများအဲ့လိုလုံးပါပဲဆိုပြီးတော့ခက်ခဲဆုံးဟာတွေကိုပဲကပြချင်တာမှာဒါမှပရိသတ်ကြီးကြီးရလဲသူတို့အချိန်ပေးပြီးကြည့်နေရတန်းအောင်လို့ပေါ့နော်တင်ကိုရင်ကိုကတမင်ကတော့မဟုတ်လားဘူးခေါင်းခါစစ်သူ့ရဲ့ကြပြလို့ရဒီဘက်မှာဆိုရင်တမိုက်လက်တမိုက်အဲ့လိုကွာရမယ်ဆိုတော့ခနာကိုပိုစီချာအဲ့လိုမျိုးလှုပ်လိုက်တယ်ဆိုရင်သူ့ကနေသူဖြစ်သွားတာပါအဲ့ဒါတမင်လှုပ်တယ်ရဆိုတော့မဟုတ်ပါဘူးလူမျိုးမျိုးစိတ်ထွေထွေပေါ့နော်သူတို့ပဲရှူတောင်းအောင်ကြည့်လဲဆိုတော့မပြောပြချက်ပဲမြမအကကမြမရင်ချိန်မှုကမြမလူမျိုးတိုင်းထိမ့်သိမ်းရမှာဖြစ်တဲ့အတွက်ကြောင့်မလို့မြမအကရောညီမကတော့လေးစားအားကြပါတယ်မြမချက်တည်းရှိရှိမြမအကရောဆက်လက်တံဝှထားတော့မှာပါဆိုင်းတန်ဘုံတန်စီကွက်တန်နေတစ်ချက်ချင်းစီလက်ချိုးအစစ်ကစားခေါင်းခါချေလက်အရာအလုံးပါဝင်တဲ့အတွက်ကြောင့်မလို့ပေါ့နော်မြမအကတော်တော်လေးကိုလေးလက်ပါတယ်တခြားခေတ်ပေါ်အကလည်းသူ့နီးတူစာပေါ့အကမျိုးစုံကိုလေးလာပွဲအတွက်ကြောင့်မလို့အရာလုံးသူ့နီးတူစာပေါ့နော်ခက်ခဲမှုတွေနည်းနည်းမှုတွေရှိရဲသူ့နေနယ်ပယ်တစ်ခုမှာထူးချွန်ပြောင်ပြောင်အောင်တော့အချိန်ယူရရင်ရှင်ညီမကတော့မြန်မာအကမှာအာတန်နေသူဆိုတော့မြန်မာအကတုံတန်ယုံစိတ်မပိုင်ကလို့မရအောင် तू ကခေါင်းခါစစ်ခြေလက်မျက်နာမူရအရာအလုံးပြည့်ပြည့်စုံနေမှာယမင်းယုံလေးတစ်ခွဲကရရဲအကဖြစ်ပါရဲ့ရှင်ဟုတ်ကဲ့โอเคปริตเตจีอารมณ์เจซุติมาရှင်ตะมี้เนแมမျိုးမမကြော်ပါရှင်อาปิจ่าရဲ့တယောက်စီတန်းကိုเจซุทูวินดิရှင်ပါတယ်ဆက်လက်ပြီးတော့ตาญาညင်ညောင်းเนနေติလေးကိုပိုင်ဆိုင်နိုင်ကြပါစေရှင်โอเคเจซุပါ